ဘယ်နဲ့လဲမင်းကလေးအရင်တုန်းကတော့သူနဲ့နှစ်ယောက်တည်းစကားပြောလို့မတင်နေဘူးဆိုကြီးကြီးအနားမှာအမြင်ရှိပါဆိုအခုတော့မင်းကလေးတို့နှစ်ယောက်လက်လျှောက်နေတုန်းကြီးကြီးကိုများတတိယပါစကြီးကြီးမျက်လုံးများကကျမနောက်ကိုလိုက်ကပြောနေသလိုဖြင့်ထင်လာကကျမသည်လေကားတဝက်ရောက်မှကတော့ကရဲနဲ့အပေါ်သို့ရေးတက်သွားမိသည်နောက်လေညနေတွင်ကျမနဲ့ကြီးကြီးသည်ဝင်းမင်းအောင်ကိုကြည့်ရန်ဦးဝင်းမောင်အိမ်သို့ထွက်လာခဲ့ကြ၏အိမ်ဝတွင်ဒိုတင်တင်ဦးသည်ကျမတို့ကိုစီးကြိုကဝင်းမင်းအောင်အခန်းရှိရာသို့တခါတည်းခေါ်သွားလေသည်ဝင်းမင်းအောင်သည်အဲ့ရဘော်တွင်ခေါင်းအုံးများကိုကျိုးမိထိုင်ကကိုထင်ပေါ်နှင့်အတူတယောက်ကြောထိုးကွဲနှင့်ကစား၍နေလေသည်သူတို့ဘေးတွင်ဦးဝင်းမောင်သည်ပကြီကားတစ်ခုကိုရေးဆွဲနေသည်ကျမတို့ဝင်းလာသည်ကိုမြင်မြင်ရှင်းဝင်းမင်းအောင်ကပခွဲကလေးများချိန်နေအောင်ပြုံးလိုက်လေသည်ဆရာမတခါမှသော်ရုပ်စီကိုမလာတော့ဘူးသူသည်ချစ်စပွဲထလန်၍ပြောသည်ဆရာမလည်းစိတ်ကတတိယပါတယ်ကွလူကလေးစီမလာနိုင်တာခွန့်လွတ်ပါနော်ကျမသည်သူ့ကိုတောင်းပန်လိုက်ရ၏ဦးဝင်းမောင်ကနေရာမထကကျမတို့ကိုနေရာပေးလေ၏ဝင်းမြအောင်သည်အရိတ်ထဲတွင်ကြာစီအိတ်ဆက်နန်းနေရပံများ၍မျက်နာကဖြူနုကဝမ်းပြည့်ပြည့်လေးဖြစ်နေသည်အောက်ပိုင်းခြေပြားများကမူမွေးချောချောညိုညင်းညင်းအယောင်ဖြစ်နေသည်တော်တော့မြင်းဘတော်စီးနိုင်မလဲမသိဘူးအခုတိတ်ပြင်းတာပဲအန်ကေလာလာပြီးကစားပေးနေလို့တာပေါ့ဒေဒီကတော့ပကြီးကားတွေအများကြီးဆွဲပေးပါတယ်ကျမသည်သူတလုံးချင်းပြောသည်ကိုနားထောင်ရင်အလိုလိုမျက်ရည်ကျလာကရင်ထဲတွင်စိုးနှင်သွားမိသည်ကိုထင်ပေါ်သည်ထိုင်နေရတွင်မရှိတော့ပဲဝဲမြင့်နိုင်သည်ဘေကပေါလာသည်မသိကျမလက်ကိုဆွဲ၍လှုပ်၏ဆရာမကိုကိုအဖို့ဒေဒီကပကြီးဆရာခေါ်ထားတယ်လေနောက်တစ်ပတ်လောက်တင်းနာကစပြီးတင်ရတော့မယ်သားလေးမြင်းစီမထွက်တော့ဘူးကိုကိုနဲ့အတူပကြီးဆွဲတင်မယ်သူတို့နှစ်ယောက်သည်ကျမကိုတလှစီပြောကအိတ်ခံကြသည်ကြီးကြီးနဲ့သူတို့အဖေဦးဝင်းမောင်တို့ကတဝိုင်းစကားပြော၍နေကြသည်ကိုထင်ပေါ်သည်တခါတရံကျမအနောက်သို့ရောက်လာလေသည်ကျမတို့အရှင်ချင်းကတော့မျက်လုံးချင်းစုံတိုင်းစကားတွေအများကြီးပြောမိသလိုဖြစ်ရနေသည်သူပြုလုပ်ခဲ့ပြီးသောအပြစ်တစ်ခုတွင်သူသည်ထိုမြအင်ဒရီစေကဆက်ဆံနိုင်သေးသည်ကိုသူ့အမူအရာကိုကကျမမရှိကျူးပေမနေနိုင်ချေသို့သောကျမကမူခလေးများရှိတွင်စကားများများမပြောဦးဝင်းမောင်နဲ့သူဆက်ဆံပေါ်မှာညီကိုတပွေရင်းနေနေချေချေငန်းငန်းရှိလာပေသည်တော့ပကြီးတက်တော့မှဆရာမပုံကိုဖလာလေးဆွဲပေးမယ်ပြီးတော့ပကြီးတက်ရင်ဒေဒီကိုပြောရအောင်မယ်တရိုးထိုးလေးတင်အောင်မယ်ဒေဒီကတော့စာတင်ရအောင်မယ်တဲ့နောက်မှတရိုးထိုးတင်ရမယ်တဲ့တော့ကသိပ်ပြင်းတာပဲဆရာမရဲ့အဲ့ရပုံမှာတော့နေရတာကြာလှပြီကျမသည်သူ့လက်ဝါးလေးကိုစုပ်နေလိုက်၏သူ့စကားကိုဆက်မပြောစေချင်ပေကိုထင်ပေါ်သည်မျက်စိမျက်နှာပြက်သွားကတခါတည်းအနားမှထွက်သွားသည်ဒါဟာရာဇဝဲပြစ်မှုကြီးတစ်ခုပဲအမတန်ဆိုးဝါးတဲ့ရက်စက်မှုကြီးပဲကျမသည်စိတ်ထဲမှရေရွတ်နေမိသည်အိမ်ပြန်ရောက်လျင်ဘာလို့အမှန်မသိဖြစ်နေသည်နေမထီထိုင်မထီဖြစ်နေတော့သည်တသက်လုံးအဲ့ရဘောတွင်ဘဝဆုံးရမည်မှာအတော်စိတ်မောစရာကောင်းသောဘဝဖြစ်သည်မျက်နှာမမြင်နိုင်သောမိနေသည့်တယောက်အနာတွင်နေရသလိုကိုယ်တိုင်ကလည်းမစွမ်းဆောင်နိုင်စိတ်ထဲမှာလည်းမရှိတည်ရင်းနဲ့ဘာဝင်လုံးလို့လုံးပေးရမှမသိသို့သောတစ်ခုကလည်းကျမကိုအလွန်အမင်းအံ့ဩနေသည်မှာကျမစိတ်ကတရားမျှတသည်ဟုမထင်သောပြစ်မှုကိုကျိုးလွန်နေသူနဲ့ဆက်ဆံရခြင်းကိုကျမသည်ဒါကြောင့်မို့လားတာယာဆက်တည်ရပါတည်းရောက်ခဲ့လေအကြောင်းဖြစ်တော်သည်ကျမမွေးနေ့ဖြစ်၏မွေးနေ့မတိုင်မီတပတ်တည်းက
ကျမသည်အစာမကျေနိုင်သောယောဂလိုလိုဖြစ်၍နေသည်အစာဝအောင်မစားရ၍မွေးနေ့တွင်ကြီးကြီးကားမှုဥပုသ်ဆောက်ခွင့်မပေးပေထိုနေ့တွင်ခွင့်ယူကအိမ်မှနား၍နေသည်တမုတ်တွင်တက်စစ်ပတိစိတ်ဂုံတို့တထောင်စိတ်မေတ္တာပို့နှင့်တစ်နေ့လုံးလိုလိုအခန်းတည်းမှမထွက်နိုင်ပေကြီးကြီးကားမှုဘုန်းတော်ကြီးကြောင့်တို့ဆွမ်းချင်းပို့ကညနေပိုင်းတွင်ကဘာအေးသို့သွားမည်ဟုဆိုသည်ကျမအတွက်ပန်းသက်စစ်စီမီသက်စစ်လှူရန်ပြင်ဆင်နေသည်ကျမသည်အိမ်ရှိဖျားတွင်ပင်စီမီသက်စစ်လှူကနေရခဲ့ပေသည်ကြီးကြီးနဲ့မချိန်တို့ဖျားကိုထွက်သွားချိန်တွင်ကောင်းကင်၌မိုးများအုံမိုင်းလျက်ရှိသည်ကျမ၏မွေးနေ့သည်တဆောင်မုန်းတွင်ဖြစ်ပါလျက်ရာသီဥတုမှကြည်လင်၍မနေပေမိုးဆက်များတဖွားဖွားကြလာ၍ဖျားကန်းတကားများပိတ်နေစေပဲအောက်မှာဧတီကိုခေါင်းလောင်းကိုကြားလိုက်ရသည်ကျမသည်အောက်သို့ဖြင်းလင်းစွာဆင်းလာခဲ့ပြီးတန်ဆွေးတကားနာတွင်ရက်ကတကားကိုမဖွင့်နိုင်သေးပေငေးမိုး၍နေမိသည်တကားအပြင်တွင်မူမမကြီးရက်နေသောကိုထင်ဘိုးကိုလှမ်း၍မြင်ရသည်ယခုအခါသူ့ကိုမြင်ရခြင်းသည်ကျမစိတ်တွင်ပြောရွှင်ခြင်းမဖြစ်တော့တန်ဆွေးတကားတို့ကိုကျမကဖွင့်ပေးလိုက်လေသူကအသာဆွေးကဖွင့်၍ဝင်လာသည်သူ့ဘာသာသူပြန်၍ပိတ်လိုက်၏ဒီနေ့မခင်တိုင်းမွေးနေ့မှာကိုစိတ်နှဖျားရှမ်းမြေရွှင်လန်းပါစေလို့ဆုတောင်းပါလေဗျာသူသည်ခက်အေးအေးပဲရက်ကကြည့်၍ပြောသည်ကျမမွေးနေ့ကိုရှင်သိတယ်သိပါတယ်ပြီးတော့မခင်တိုက်ကောင်းကောင်းနေမကောင်းဘူးကြောင်တက်နေပေမဲ့အစာဝါအောင်မစားရဘူးဆိုတာလေသိတာပဲသူကစကားပြောကရှင်းမဧကန်တော်သွားယူဆိုဖာတစ်ခုတွင်ဝင်ထိုင်လိုက်၏အသားအရင်နင်းနေစစ်သွားတယ်နော်ညနေစိုးစိုးကပဲကဘာအေးမှာမခင်တိုက်အတွက်ပန်းတွေသွားလူခဲ့တယ်အပြန်မှာကြီးကြီးကိုလမ်းမှာတွေ့လိုက်တယ်လေမခင်တိုက်စီကိုပန်းတွေပို့ရင်တိုကြမိပြီးဖျားဖို့မလူမဆိုးလို့ကျမသည်ခက်ပြုတ်ပြုတ်ပဲပြုံးလိုက်ကသူ့ဘေးရှိဆိုဖာပေါ်တွင်ထိုင်လိုက်ပေသည်အပြင်မှာမိုးသည်ပို၍သီးလာဟန်ရှိသည်ကျွန်တော်မွေးနေ့တုန်းကမိုးတွင်းကြီးပင်နဲ့ရာသီဥတုကကြည်လင်နေနော်မခင်တိုက်မွေးနေ့ကဆုံးပဲစတော့မယ်ဟာမိုးကရွာနေသေးတယ်သူကမှန်မတင်းစီကိုကြည့်ကပြောပြန်၏မီးရောင်ကြောင့်ဧကန်မှာလင်းနေတော့လေအပြင်တွင်မိုးကြောင့်အတော်မှောင်နေသည်အင်းကံပို့လေစာဒါစင်းလဲကောင်းသူတွေအတွက်ကဘာပဲလှုပ်လှုပ်ရာသီဥတုကြည်လင်ပေမယ့်ကျမတို့ကတော့ဘဝမှာတေအဆင်မပြေချင်ဘူးကိုသူကခက်ဟေးဟေးရီမိုးကကျမကိုစိုက်ရိုက်ကြည့်သည်ကျွန်တော်မခင်တိုက်ကိုစကားပြောစရာလည်းရှိမွေးနေ့လက်ဆောင်လေးပေးချင်လို့လာခဲ့တာပါမလိုပါဘူးကျမအတွက်မေတ္တာပို့ရင်ပဲဗုဒ္ဓဘာသာထုံးစံအတိုင်းဝမ်းသာကျေးဇူးတင်ပါတယ်မွေးနေ့လက်ဆောင်တွေကအနောက်တန်းအယူတွေပါထားပါတော့လေဘာအယူပဲဖြစ်ဖြစ်ကျွန်တော်အဖို့ကတော့ကို့မွေးနေ့တုန်းကကိုဖိရင်ဖိကုညီခဲ့သူတယောက်ရဲ့မွေးနေ့ကိုတော့ပြန်ပြီးဂရုပြုရမှာပဲဒါနဲ့ကျွန်တော်စကားတွေကိုတော့မခင်တိုက်ခေါင်းအေးအေးနဲ့နားထောင်ပေးပါနော်သူဘာပြောမှန်းမသိတော့လေကျမရင်များမှာခုံ၍နေသည်အနည်းငယ်အာရွ၍ကျမသည်ဆိုဖာနောက်ကိုမိလိုက်ကခန့်နှွေ့နှွေ့ထိုင်လိုက်၏ကဲလေနားထောင်ပါမယ်ဟိုတညနေကကျွန်တော်ဝင်းမြအောင်ကိစ္စကိုဖွင့်ပြီးဝန်ခံခဲ့တာမခင်တိုက်တတိယအောင်မှာပေါ့ဟုတ်ကဲ့ကျွန်တော်အဖေကိစ္စမဖြစ်ခင်တုန်းကမခင်မတင်တင်ဦးအဖေကပကုန်းမှာလေဝင်ပဲသူတို့ကြီးလာတော့ဖေဖေကိစ္စကိုကောင်းကောင်းသိကြတာပဲအဲ့မိမကကိစ္စတစ်ခုပေါ်တိုင်းဖေဖေကိစ္စကိုဖော်ဖော်ပြီးပြောချင်တယ်ထားပါတော့လေကျွန်တော်ကလေဘာတွေစမိနေပြန်မသိပါဘူးကျွန်တော်ပြောချင်တာကကျွန်တော်ကျူးလွန်မိသမျှမကျေနပ်သမျှတွေကိုမခင်တိုက်ကိုအလုံးဖွင့်ဟဝန်ခံခဲ့ကြတယ်မခင်တိုက်လေသိမှာပေါ့ဟုတ်ကဲ့ဆိုစမ်းပါကျွန်တော်ကိစ္စတွေကကာယကံရှင်ကိုတိုင်ကကျွန်တော်လောက်ပါတယ်လို့ဖွင့်ဟောက်ဝေမခံသမျှ
ခြေရာခံဖို့တော်တော်ခက်တယ်။အခုလေကိုလေဘင်းကိုကြိုတက်ရမယ့်ကိစ္စဖြစ်နေပေမဲ့မခင်သိက်ကိုကျွန်တော်ပါလို့အကြောင်းစုံဖွင့်ပြချင်တယ်လေဆိုရင်သူသည်အာယူရန်ခက်တနားနေပြီးမှမခင်သိက်ဟာကျွန်တော်အမျက်နှိုးဆုံးမိမမလို့ပဲပတ်ဝန်းကျင်သည်ခက်တမြတိုက်ဆိုင်ငြိမ်သက်သွား၏ကျမအကျော်တဲရှိသွေးများပဲမသွားတော့ပဲရက်တန့်သွားဟန်ရှိ၏ကြောက်ရွံ့ကဲ့သို့ပင်ကျမသည်ခွေ၍ငြိမ်သက်နေမိ၏ဒီတော့ကိုအင်မတန်ချစ်မြတ်နိုးပြီးရှစ်ခင်ရတဲ့မိမတရားအပေါ်မှာလိန်ညာဖုံးကွယ်ထားဖို့ကိစ္စတွေဟာမရှိအပ်ဘူးလို့ကျွန်တော်ယူဆတယ်လေအထူးသဖြင့်အပြည့်ရှိရင်တာပြီးဖုံးကွယ်မထားဖို့လိုရမဟုတ်လားကျွန်တော်အယူဆကိုမခင်တိုက်သဘောပေါက်ပြီလားကျမသည်ခေါင်းကိုမျှညှက်၍မပြနိုင်ဒီနေ့ဟာကျွန်တော်အချက်ကိုဖော်ပြဖို့အကောင်းဆုံးနေ့လို့ကျွန်တော်ယူဆတယ်ကျွန်တော်တို့နေ့ရောက်ပြန်တွေ့စနေ့တုန်းကကျွန်တော်ဟာတိုက်ပြီးစိတ်လှုပ်ရှားတာပဲမခင်တိုက်ဟာယောက်ျားတယောက်စိတ်လှုပ်ရှားလာအောင်ဘာမှထွေထွေထူးထူးမပြုတ်ပြင်းတော့ဘူးဆိုတာကျွန်တော်သိတယ်ကျွန်တော်မွေးနေ့ကတော့ကျွန်တော်တသက်လုံးအမျက်လို့ဆုံးအချက်ဆုံးလို့ဟာမခင်တိုက်လို့ကျွန်တော်ကိုကိုကိုပြောမိတယ်ဘာလို့ညင်နေတာလဲကျွန်တော်ကိုစကားပြန်ပြောပါအောင်အခုနေမြအကင်ရွေးသူသည်ကျမလက်ဖြောက်ကိုဆုပ်ကန်၍ကြည်ပါမြရေခဲခဲ့တော့အစ်ဆက်နေမျိုးကိုတွေ့ရမည်ကျမသည်စကားပြောဖို့တဲ့လှောက်ရှားဖို့ကိုပဲမနေအာယူ၍နေရသည်ကလေးချေရောက်အဖေမိမမျိုးစုံနဲ့တွေ့ခဲ့သူအဖေအချစ်ကိစ္စများကိုလှလှပပအင်ဒရီရရပြောနိုင်ပေမဲ့ကျမလိုအပြိုကြီးအဖေရင်ဆိုင်အပြိုခံရသည်မှာအဘယ်မျှဝေဒနာကြီးမားသည်ကို तू တွေးမင်းမင်းမထင်ပေသူမျက်လုံးအယောင်များသည်ရခင်တစ်ခါလိုတောက်ပခြင်းမရှိပေရီဝေဝေဖြစ်၍နေသည်မခင်တိုင်းအခုအသက်35နှစ်တင်းတင်းပြည့်ပြီနော်ကျမသည်အာယူ၍ခေါင်းညှိုက်လိုက်သည်ကဲမခင်တိုက်မခင်တိုက်က35ကျွန်တော်က40တင်းမှာကျွန်တော်တို့ဘဝကိုစကြရအောင်နော်မခင်တိုက်စိတ်တွေမခင်တိုက်ကိုဆန့်ကျင်ပြီးမနေခြင်းပါနဲ့တကယ်တော့မခင်တိုက်လေကျွန်တော်နဲ့အတူသွားလာနေရတာပျော်ပါတယ်စိတ်ရှမ်းတာလည်းမဟုတ်လားကျွန်တော်တို့နှစ်ယောက်လမ်းလျှောက်ရှင်ပါဆိုမခင်တိုက်မျက်လုံးထဲမှာကြည်နူးတဲ့အယောင်လေးတွေကျွန်တော်တွေ့ရပါတယ်ကျွန်တော်မွေးနေအခံပွဲတုန်းကလေကျွန်တော်တို့နှစ်ယောက်တယောက်နဲ့တယောက်အယောင်ရှင်ဟန့်နေတာပဲသူသည်တငေတို့ဤပျော်ရွှင်ခြင်းဆန်ဆန်ဟန်ပန်မျိုးပဲပို့ပွားစွာပြောနေသည်ကျမအဖို့တွင်ခလေးများစာပြနေသောဆရာမကြီးစိတ်ဓာတ်မျိုးကိုမနှင်းပြန်ရအောင်ကြိုးစား၍ပြင်လိုက်ရသည်ဝင်းမြင့်အောင်ကိုတော်ကြီးတဲ့ညနေကတော့ကျမမျက်လုံးထဲမှာဘာအရဲ့အယောင်ရှင်တွေ့တယ်ကျမသည်အင်ဂျယ်အရနိုင်ဆုံးစူးစား၍ပြောလိုက်တယ်ကျမအတန်းများတုံ့ရင်၍အာနေနေသည်ကျမကိုယ်တိုင်မူမဲ့၍နေရအာညွန်၍မရသေးပေကျွန်တော်အဲ့ဒီညနေတုန်းကရှင်းရှင်းပြောရရင်မခင်တိုင်မျက်လုံးကိုဆိုင်ပြီးမကြည့်ရဘူးကျမသည်စိတ်ကိုအတော်ပင်ထိ၍ရလာသည်တေးသေးချာချာကြည်စမ်းပါအောင်ကိုထင်ပေါရှင်သာကိုမြေကိုဝင်းမြေအောင်လို့အဲ့ရပေါရှင်သာဝင်းမြေအောင်လို့အဲ့ရပေါ်မှာတသက်လုံးဘဝဆုံးရရင်ဘယ်လိုနေမလဲရှင်လောက်တာတွေဟာရာဇဝဲမှုကိုထင်ပေါသိရလားဒါတွေဟာရာဇဝဲမှုတွေရှင်ကဒီလိုရာဇဝဲမှုတွေကိုကျူးလွန်ပြီးတခါထက်ပြီးကျမကိုအားလုံးဝန်ခံတယ်ပြီးတော့ကျမကရှင့်ကိုရှေ့ရမယ်ဆိုတော့ကျမဟာဒီရာဇဝဲမှုတွေကိုအလိုတူအလိုပါအပိအမြောက်မရောက်ပေဘူးလားကျမအတန်များသည်မာ၍မလာသေးပဲကျူးလွန်ခဲ့တဲ့သူကိုချစ်တာနဲ့တော့မခင်တိုက်ကျူးလွန်ရာမရောက်ပါဘူးပြီးတော့မခင်တိုက်နဲ့မတွေ့ခင်ကဖြစ်ခဲ့တဲ့အကြောင်းတွေလေအဲ့အကြောင်းတွေဟာကျမတို့နှစ်ယောက်ကြားမှာအနောက်အရှက်တွေဘလောက်ဖြစ်လာမယ်ဆိုတာမတွေးမိဘူးလားမခင်တိုက်ကလည်းမတွေးပါဘူး
မတွေ့မိလို့သာကျွန်တော်ပြောပြောရွှင်ရွှင်ဆက်ဆက်နေတာပါပဲ။စားတွေ့တွေကကျွန်တော်မာမြောင်းရှို့ဝဲခဲ့လို့လေ။သူသည်အေးအေးလေးနဲ့ကျွန်မကိုရှင်အောင်လိုက်လေပြီ။ကျွန်တော်ကိုမညာပါနဲ့မခင်တိုက်ရင်ကျွန်တော်လေးကိုကိုကိုကာကွယ်ချင်လားလို့ပြောတာမဟုတ်ပါဘူး။အမှန်ကိုလိုချင်လို့လို့ရှာရကနေကျွန်တော်အခုလိုဖြစ်ရတာပါ။မခင်တိုက်ကျွန်တော်ကိုမညာပါနဲ့မခင်တိုက်စိတ်ထဲမှာချစ်နေပြီးတော့အခုတော့ဟမ်းမဆောင်ပါနဲ့သူ့အတန်ဒီပြင်းထန်သောဆန္ဒဖြင့်လွှမ်းမိုး၍ခက်ထန်လာသည်ကျမသည်ကိုကိုတင့်မဲ့လာ၏ရှင့်ကိုတငေချင်းနဲ့မပိုခဲ့တာရှင်ယုံပါသူသည်ခေါင်းကိုတက်တက်ခါရမ်းလိုက်၏မယုံဘူးတခုကလည်းကျွန်တော်လုံးသမျှတွေကိုဖွဲ့ဟပြောလို့အလုံးသိနေတဲ့မိမတရားကိုကျွန်တော်လက်လုံးမခံနိုင်ဘူးဘာရှင်ကျမကိုချင်းချောင်းနေတာလားရှင်အကြောင်းတွေကိုကျမဖွင့်ချပြီးရာဇဝဲလုံးမှာစိုးလို့ကျမကိုသိမ့်ပိုက်မေဖို့ရှင်ရှင်ကျမကိုကျမအတန်များမာကျိုးရလာသည်ဒေါသမကြီးပါနဲ့မခင်တိုက်ကျွန်တော်မခင်တိုက်ကိုမလိမ်ပြရစင်နဲ့တကယ်ရှိရာကရာနှုံးပြေပါနေပါတယ်ဒုတိယအကြောင်းကလေကျွန်တော်ရင်ထဲမှာမထားချင်လို့ဖွင့်ပြောတာမခင်တိုက်ကရာဇဝဲမှုလို့ဘလိုပဲဆိုဆိုဘလိုပဲတက်တေလောက်လောက်ဘေတုံးကတာတွေကျူးလွန်ခဲ့တယ်လေကဲလေမခင်တိုက်ကတက်တေခံပြီးသားမခင်တိုက်ကဘလိုထွက်ဆိုမလဲကျမကိုသူဖွင့်ပြောတယ်ဆိုရုံနဲ့တရားဝင်မလားပြီးတော့ကျွန်တော်အချက်ဆုံးသူကတက်တက်ကြိုးခွင်းတော့ကျွန်တော်ခံရပါလေသူသည်နေတန်ကိုရှို့လိုက်၏ခက်သားကလားကိုထင်ပေါ်ကျမဟာလောကကြီးကိုပါရဆိုပြီးကျင်တော့အခါခက်တဲ့ဥပဒေပါစကလုံးလောက်ကိုအပေါ်ရန်ရှက်သွန်းပြီးပြောလို့မရပါဘူးဥပဒေကရှာကြံပြီးအပြစ်ပေးလို့မရတိုင်းကျမတို့ဟာပြစ်မှုတွေကိုထက်ဆက်ကျူးလွန်ကြရင်အော်နေသူတွေအဖို့ခိုကိုရဆိုတာရှိပါဦးမလားပညာရှိတွေမိုက်ကြတော့ဥပဒေလိုက်လို့မရဘူးဆိုတာကျမနားလေပါလေမော်မြတ်တဲ့စိတ်ဓာတ်ရဲ့ထိမ့်သိမ့်မှုတို့အမပေးချင်ပဲဘယ်မှာလဲဥပဒေကျွန်တော်တက်နိုင်တဲ့အောင်ရှိရဆိုပြီးအောက်ကိုမူတည်ပြီးတိတ်စကားပြောလို့မကောင်းပါဘူး